Logo.3-1 เออกูกวนเนาะดาลีดอกกันสวดตาอีไส้กล้วยไม่ได้นี้เนาะกูอู้กล้วยมาสวดตาอีลีดอกกันไส้กล้วยไม่ได้นี้กูอู้กล้วยสู่ติไปเนาะชวนมาสู่ Okay, 2-3 bang. Three,
စပကနှစ်ဖက်ရိုးရိုးထိုးကိုရေနော်အာကုန်းအင်း2 3ပါ2 3ပါ3 over ကိုလိမ့်မစားပြီးတလုံးထပ်ပေါက်ပါthree over เสียလေးတို့နိုင်ွားပါရဲ့ကိုတော်တင်တို့ကွာthree over ဟုတ်ပါတယ်ဗျဒါတွေက39မှာခတ်ထားတဲ့ပွဲတွေပါမကြည်ပွဲပါ3 over ဟင်ရင်ပွဲကတော့ကိုလိမ့်မလို့နိုင်ထားတယ်နော်ရင်ပွဲကကိုကလေးလေးတို့နိုင်ထားပါတယ်4 3ပါဓမ္မထက်တက်ပါ3 4ပါ3 4ပါ4 3ပါ3 4ပါโอ3บาโอ3 4บาဒီနာတော့အမှတ်နှစ်အမှတ်နှစ်နားမှာပါတမတ်ထက်တက်သွားပါလေဖိုးဩပါကိုအားထက်ပွဲမရှိပါဘူးဗျာကိုအားထက်ကန့်ဝင်နေပါလေဖိုက်ဖိုးပါဓမ္မတက်သွားပါလေကိုလိမ့်မလို့ဖိုက်ဖိုးပါโฟไฟบาโฟไฟบาแล้วบาเลยมาบาโฟไฟบาดิเซบาก็บาหือยาลูบาเอ้ไฟโฟบาอาบีนี่บาเลยอกูเจอพี่เจื้อบาเปีย7 5บาเฮ้7 5ไฟดิ7 4บา4 7บา5 7
တော့ဆောင်းဆီကတော့အရင်ကဟုတ်ကဲ့ဟိုးစစ်ပါဟဲ့နားလို့ဟာလို့လေးခုနကနှစ်ယောက်တည်းပထမဘွယ်ကြောင်းစရာလို့နိုင်သွားပါတယ်စစ်ဖို့ပါခတ်ပွားပါပြီဗျတပွဲတပွဲကြပါလေဟိုးစစ်ပါယာယူပါလေစစ်ဖို့ပါအကြောင်းစရာအင်ကြီးဝတ်ထားပါလေ။အကြောင်းစရာဘယ်တယောက်လဲမသိဘူး။အင်းကအကြောင်းပါပြောလေ။ဟိုးစစ်ပါ။ယာယူပါ။ဟေးไฟสิบาเสียเลี้ยงตะหมัดถัดตัดว่าบาเลยไฟสิบาปรมาบวยเสียเลี้ยงหน่ายท้าบาเลยสิไฟบาสิไฟบาตามเนี่ยเนี่ยชื่อเสียตามเนี่ยဟုတ်ပါတယ်ဆရာလေးရောအဖြူစိမ့်ပါဟလားစစ်ဖိုက်ပါဖိုက်ပါလုံးကမ်းလေညာယူပါလေအိုက်စစ်ပါ။အေးနေနောက်ဆုံးပါ။ချင်းဝင်လို့မေးလေ။အိုက်စစ်ပါ။အဲ့ဒါကတော့လည်းနေနေလို့။ရာယူပါ။ဟေး။ပွဲတွေမရှိလို့ပါ။တွဲပါလေ။ပွဲတွေမရှိလို့ပါ။ဟုတ်ပါလေဗျ။ဟာယူပါ။ဟေး။လိုရပါကလိုရပါ။ဟာတိရမနိုင်ပါ။ဖိုက်စစ်ပါ။ဒီတော့နောက်ဆုံးတော့ဝယ်ဝယ်ဆက်တော့ဗျာ။အားရပြီးတော့။ဟာယူပါ။ဟေး။စစ်အောပါမထက်တက်ပါပါဒီဆရာလေးတို့စစ်အောပါကဘလူးပွဲကတော့မနှက်ဖြံပါပါဗျ39ပါပါဆရာကြီးဆရာကြီးဆရာကြီးတို့ကလူသိရဲ့ဆရာကြီးတို့ဟာမာမေတို့ကမြို့ပါလူမိရေးလေးရောက်လာပြီဆရာကြီးပါဟုတ်ကဲ့ပါကြုံကြုံကိုမင်းမလာသေးပါဘူးမတွေ့သေးပါဘူးเนาะကိုမင်းကလာမယ်လို့တော့ပြောတာသူပွဲရှိတော့ပါတယ်ပြင်ထားပါတယ်၄တောင်းကကိုမင်းကဟုတ်ပါရဲ့ဗျကို၄၄တောင်းကကိုင်းမှာပါကိုင်းဖွင့်မယ်ပါမနောက်ပါနဲ့ဗျာကျွန်တော်မိမမရှိပါဘူး
အမှတ်ထပ်တက်သွားပါလိမ့်ကြာ7စစ်ပါ7ပါငါးပြည့်နှစ်ကရေချင်းမှန်နေစော့နေရပါနော်ခြေကနေအများကြီးလိုအပ်ပါတယ်ငါးပြည့်နှစ်ကဘာမှလဲဆိုတော့၄တောင်းကံမှာပါ၄တောင်းကံအမှတ်နှစ်မှာပါ7 7 7ပါ၄တောင်းကံဘယ်နာလဲဆိုတော့ကျွန်တော်လည်းမပြောတတ်တော့ဘူးကြစိုက်ကွေးစိုက်ကွေးဟုတ်ပါရဲ့เนาะခလေးလေးပဲဆော့နေတာပါเซบาเซบาซาเบเฉิงมาเซเบชิยามาเฮ้ยอามูเซเซบามาเซเซบามาจองจองจะเสียชีวิตได้ยามาน้องเสียชีวิตได้เฮ้ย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 မဟုတ်ပါဘူးဗျဂျွန်စောအေယာဝီတန်းရပါအေယာဝီပါဟေးဒီတိုင်းညောင်းရနေတဲ့သိင်္ဂါကြီးပါလားဆိုတော့အကြီးကြီးနောက်ကနေတော့ဟုတ်ဆက်ဆဲပန်းပါဟုတ်ပါရဲ့ဗျာကျွန်တော်မျောင်းမြားပါတာသားကြီးပွဲမရှိတော့တာသားကြီးပွဲမနှက်ပြန်ကြရင်ကြည်ရပါမယ်เนาะဒီနေ့တာသားကြီးပွဲတော့မရှိသေးပါဘူးမဟုတ်ပါဘူးဗျာလိမ္မာနဲ့ကလေးလေးပါဗျာလေးပြောလို့တော့ပြင်းပြရတယ်ไก่ดาวเมียเสียเสียเยอะกว่าเลยอ่ะเมียชูแล้วเสียยุบล่ะเสียเนี่ยดิอะล่ะจ้ะတော့မပြောတတ်သေးဘူးဗျာစက်ကြီးมาตีมาပါไม่ได้ว่าเราก็ต้องเนี่ยเนี่ยยกขึ้นจะตีอ่ะอ่ะจะอัตตะตะล้างครับดีเลซ่าเยรุละ27ပါเอ๊ะมาทําไมเยรุละครับဒီလေးသားက27ပါဟုတ်ပါတယ်ဗျာနော်ရှိတဲ့ပွဲလေးတွေပဲကြည့်ပါမရှိတဲ့လူတွေကိုမမေးပါနဲ့ဆရာလေးရောဘာမှမပြောပါဘူးနော်ဟုတ်ပါတယ်ဗျာဆရာလေးလည်းအေယာဝီတန်းရပါ7 over ပါเฮ้ยအဲ့တော့အမှန်ပါအေးဒီကအားရအေး7 over ပဲနော်ပြင်းမလာဘူးဒါရော်တော့မှာအဲ့လိုရော်တော့မှာဆက်ထားဆက်ထားဘယ်ဘက်ကျဆိုတော့7 over ပဲနော်ဟုတ်ပါတယ်ဟုတ်ကဲ့ပါတယ်အင်းအဖိုင်းနိုင်တွေရတော့เนาะမစော့သေးပါဘူးဗျာเนาะဒီကွာအောက်ခံနေပါနော်ဆောလာပြီလို့ဒီပန်လမ်းလျှောက်ဟေးဒါလေးလေးကျွန်တော်ရောက်တဲ့အခါကတော့တော့ပြေးနေတာဘိုးပွဲမစားဘူးဟာလာတယ်ဟိုကျွန်တော်ဟိုအပီကြီးခက်တယ်
ဟုတ်ပါပြန်နော်ကိုပါကြီးတို့လည်းပြောလို့ရပါတယ်နော်ဟုတ်ပါပြန်တယောက်နဲ့တယောက်ကအကုန်လုံးကသူ့အနေသူကောင်းပါတယ်နော်အိတ်ချင်းသွားပါပြီဗျာဆရာလေးတို့အိတ်ချင်းသွားပါပြီဒါပေါ်ဘောနံပါတ်1ဟုတ်ပါရဲ့ဒါကြိုးစားအေရီတာလေးကျွန်တော်အဲ့ဒီဆိုင်းဘုတ်အောင်မှာကားရက်ထားတာဗီဒီယိုပြောင်းသွားတယ်နော်ရိုးသားကြိုးစားအေရီတာဆိုတဲ့ဆိုင်းဘုတ်အောင်မှာကားရက်ထားတာမင်းမိုးလည်းတော့ဆက်နှုတ်လို့မရတော့ဗီဒီယိုမရှိတော့မတ်တက်သွားပါပြီနော်9 7မှာဆရာလေးတို့9ပါ9ကိုရမန်ချက်စတာယူနိုက်တက်ကွင်းလေဟုတ်ပါရဲ့ခြေတူတွေပါဗျာ7 9ပါဟုတ်ပါဗျာเนาะတရားနဲ့တရားပွဲတွေဆက်ရမှာပဲအဲ့9ပါเนาะဓမ္မထက်တက်သွားပါပြီဟုတ်ပါတယ်เนาะခေါ်ွားရောတရားနဲ့တရားဝတ်တီတီတီဟောဒီစီကိုဒီကျေလာတော့လည်းသူကောင်းရပါရဲ့เนาะဟောအေးအေးဟောမရဖြစ်တာကတော့ပြစ်လိုက်တာဆောက်ပြေးဟာဒီလိုမျိုးသာမို့နောက်ကိုပြစ်ဟာရှေ့ဆိုင်ဘာဘာဟေးဟောငါလို့ဘယ်လိုလဲပါဘာဟောပါရေโอเคကောင်းပါတယ်ဗျာเนาะโอเคဟဲ့ကြီးဟဲ့ကြီးလာနိုင်ပါနော်ကိုကလေးလေးတို့တမတ်ထတာပါပါပြီရရှိတယ်ကလေးလေးငါတော့ရှင်တော့ပြောင်းသိနေတယ်နော်အဲ့ဒါတော့သူလာဆက်ရင်တော့ဖြစ်တဲ့လူနဲ့တော့ဖြစ်မှာပါနော်ဆက်တဲ့ပုံမှာမူတီမှာပါနော်ဆက်တဲ့ပုံမှာမူတီမှာပါနော်ရှိရတော့ရှိရတယ်တော့နေသူရောရှိကြတာပဲလက်နိုင်ပါကိုကလေးလေးရော23လောက်တော့ရှိပြီ။ဟုတ်ပါဘူး။တက်လာ။တက်လာ။ဟုတ်ပါဘူး။ဟာ။နာတော့နာတော့ပြီပါဘူးနော်။30ကျော်။ဟုတ်ပါဘူး။ဟုတ်ပါဘူး။ Okay. ပြန်ပြီးတော့နောက်ပါ။နာ။ရာတော့။ဒိတ်။မမမိပါဘူးဗျာနော်။သမထတက်သွားပါပြီ1 9ပါ1 9ပါ1 9 1 1 1 1 1 1 1 1 1ဟုတ်ပါရဲ့ဗျာနော်ကိုကလေးလေးအသက်က10နှစ်ပါခင်ဗျာလာလေဟောနားတော်ဟာဒီပါတော်ဟိုလေဟိုမှာဖိုးပြုတ်ကိုတိုင်းနေတယ်ဘယ်လိုလဲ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 ဘယ်လို
19嘛，对敲你啊吧，喏，我主要对敲你吧的。91嘛。来五万嘛，来五万嘛，谁家里有这么差点吧的？来五万嘛，好嘞。我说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 不要来了，咱们老五路大包子都老没看有咱老没的，没的，都没我掏到没的，没的。老哪了？老哪了？都包子了，都哪了？都哪了？都哪了？哦，咱老妈了，咱们不谈，俺老不能没心。完了吧？完了吧？好吧，这回比多吧比，喏，谁家里都难嘛吧的，这回呀。来玩嘛！几包俺们的，哈？几包牛肉，那看嘛吧，对吧？完了吧？家里有奶娃吧的呢？这位啊。要不然就干干干的了。俺都没命。没啥吧，对吧？喏。你这样恐怕晓得吧？因为以前俺老没比中对吧？都了吧？都了吧？来读吧，来读吧。我们好朋友跟阿联络。哦，好个吧，都在读嘛。我外边那顾客里都要青色的米吧的。读了吧，让他快点读了吧，这边写的不明白。来读吧，哦，好个吧。我读那都是我的，我们两个都在那。读了吧。来读吧，
ဆရာလေးမိွာပါရဲ့နော်1 2ပါဆရာလေးဆယ်ချင်းတစ်လုံးတက်ွာပါရဲ့1 2ဖြစ်ွာပါပြီနော်တန်းရောက်ခေါ်ထားပါရဲ့ဗျာနော်တန်းရောက်ခေါ်ထားပါရဲ့တိုင်းကနေအားပေးနေမှာဟုတ်ပဲပါကျေးဇူးပါဗျာနော်နောက်ပါနေဗျာနော်မရေရင်ဟောကမဲ့39ရက်နေရင်ဟုတ်ပဲမင်းနေပါဘူးဘူးတကြိုးမဲကိုရောက်ဆိုးတာမြင်ရတယ်ခဲ့ပေါ်နေမိုက်တရားဆရာငါဒီချင်းကချင်းခတ်မယ်ကဲကောင်းပါဘူးဟုတ်လားမနောက်ပါနဲ့ဗျာနော်မရှိပါဘူးဗျဒီတော့ကမှသူလိုက်လာတာပါကျွန်တော်ရဲ့ယူတာကျွန်တော်ရဲ့ယူတာသမတ်ထက်တက်သွားပါပြီနော်ဆရာလေးတို့နော်ဒူအော်ဖြစ်သွားပါပြီ။ဟုတ်ပါတယ်ကိုကဘလူးတော့ရန်ကုန်ရောက်နေပါပြီ။နောက်ပြန်သူတို့ပွဲရှိပါရဲ့နော်။မင်းဘူးသူတို့။ဟုတ်။ဆရာလေးတို့ဟုတ်ရပါပါပြီနော်။ဟုတ်တူးဖြစ်သွားပါပြီ။နရားနေနေမကြည့်နဲ့။လမ်းလိုက်တာမှလည်းကြည့်ရတယ်။မင်းရုပ်ပြလိုက်တယ်ဟုတ်လား။ဟုတ်ဟဲ့ဟဲ့ဆောင်းမလို့နေဘူးဟုတ်ဟုတ်ကဲ့ပါတူနာတူဟုတ်ပါဟုတ်တူပါဝေးသွားပါတယ်ဟုတ်တူပါတဲကားလာပြီဟုတ်ပါတယ်တဲကားတွေပါเนาะဒီဟုတ်ဟုတ်ဒီ39အဲ့ဒါတော့30စီစစ်တောင်းမတိုင်မှာဆင်းသူပြောပြောမြင်မှန်းလား30စီစစ်တောင်းမတိုင်မှာဆင်းတူဟုတ်ပါမရှိပါခတ်ပွားပါပြီကိုရဲထအောင်နိုင်သွားပါတယ်နော်ခေါလေးကိုစုံမလိုက်ပါတယ်ကျွန်တော်ဒုက္ခသွားလည်းမရှိပါဘူးဟုတ်ပါတယ်ဗျာနော်39မှာလူချင်းလူခင်ပေါ်ပါတယ်ဟုတ်တူပါမိမိကြီးရောငါလုံးမှာငါတူးပြီတူးဟုတ်ပါစိုက်ကားစင်းလည်းရောက်ပါရဲ့နော်ကြာပါပါလေလက်အောဆင်းသွားပါပြီနော်တရေကကြည့်ရတော့ပါမယ်မင်းကိုကြီးနာမည်ကိုကြီးကဟုတ်ကဲ့ပါမဟုတ်ပါဘူးဗျာနော်အဲ့ဒါတော့ဘောစီပါအချင်းချင်းဆော့ရပါကောင်းတယ်မနောက်ပါနဲ့ဗျာနော်အလုံးမှာသားခေါလီတိုက်ရှိမှာစဲမဆဲမဆဲနေမှာလဲဘာပါဘာပါဘာမိုက်ကြီးပါဘယ်လိုဟာယူပါ140 140လာဟောပါဟောပါလေလက်ထီးလေးပါယူစင်းသွားပါလေနော်လက်ဟောဖြစ်သွားပါလေမနောက်ပါနဲ့ညာဟောပါလေပွဲအောင်ကြအောင်ပါပါနော်တရေကကြည့်ရသလိုပါပဲလက်ဟော
ကိုဦးကွင်းမှာနော်လေးတောင်းကကိုဦးကွင်းမှာဘာလို့လဲမသိငါလုံးမှာဘာလို့အလဲရအောင်နောက်ဆက်နေ။ဒါရီမော။နောက်အောင်ပါ။လာအောင်ပါ။ဟာဘယ်လိုပြန်တဲ့။ဒါရီမော။ဒီနေ့သင်္ဂါလာဩပါပဲနော်ဟုတ်ပါပြီဗျာနော်အဲ့လိုမမေးပါနဲ့ဝမ်းလက်ပါနော်ဟိုလိမ္မာတို့တမတ်ထက်တက်ပါပါရဲ့ဝမ်းလက်ပါလဝမ်းမှာလဝမ်းမှာဒါရီတော်ဘဝရပြီပေါ့ဗျာဝမ်းလဘာဒါကလေးပဲရှိသေးတာပါနော်မရှိပါဘူးတူလက်ပါကဲအမတ်တော်ဟာတူလက်ပါကမလို့ဘူးညငါလုံးမသားဟုတ်ငါလုံးမသားဘာဖြစ်နေလဲဒီနေလက်တူပါလက်တူပါလာပါဘာလို့ကြီးကိုတွေးဟာလုံးမလာမစဲမစဲတွေးရတာဘာလို့ကြီးကိုတွေးလာတွေးလာကိုတွေးရတယ်တူးလက်ပါအာမင်းကိုနေလာလိုက်ကိုမလည်းကြည့်တယ်ရောရောတယ်ကိုရဲ့ဟာလုံးလက်လက်တူးပါကိုကြီးမသားထုံးတော့လားမထုံးတော့ဘူးကိုကြီးတကြိုးလိုက်ပေါ့လေတော်ကြီးရပြည့်စရာမှာဒီမှာတကြိုးနောက်နေလို့ပါလို့နော်ဟုတ်တယ်လေတကြိုးတရားတွေတရားတွေမောင်းရလားညီရတယ်မိုက်ကရမင်းကြီးနေဦးဘတ်သွားလိုက်တော့ကြိုးတွေတူရဲ့ဘုရားမဟုတ်တဲ့စားရဟန်းကလက်တူးပါအမေစရကလာပြောပါမယ်မလေးပြည့်ဒီလိုလားပါလက်တူးပါနော်မလေးကြီးခဏလာနေပြီးတော့တူးလက်ပါဟုတ်ပါတယ်တကြိုးပါတကြိုးပါလားတကြိုးလာဖောက်နေရပါဟောမှာဝါဟောလက်တူးပါဟုတ်ပါတယ်ခလေးလေးရောသပင်နဲ့ပါဟုတ်ပါတယ်ဘုလူရေတကူတော့ဘုလူကောင်းတယ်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 ဘုလူကကွင်းဖွင့်ပွဲလေးပါနော်ဥမာပြန်ဖွင့်တာပါလေးတောင်းကမှာပါ
မပြတော့ဘူးเนาะတာကုမတိဝိုင်းနောက်နေလို့ကဟုတ်ရမှာပါအဲ့ဒါကြီးဖြစ်လာမှာပါเนาะနောက်ပွဲဒီမှာတူပါဓမ္မထက်တက်ပါပါပြီဆရာလေးတို့ဝမ်းတူပါတရေကားပါဘူးချုပ်ပြီးကောင်းနေတာဟုတ်ပါတယ်ဗျာနော်ဒါမဲ့ပွဲကောင်းနေပါเนาะအကြာကြီးကြည့်ရပါလေเนาะရင်ခုန်လှုပ်ရှားရနေကြည့်ရပါလေကိုလကြီးမလာပါဘူးဗျာနော်ကိုလကြီးကိုဘယ်မှာလဲမသိပါဘူးဗျာနော်ကိုအားချက်ကကျန်းဝင်နေတော့သူတို့လည်းမတွေ့ပါဘူးကိုလကြီးတကယ်ဝေးမှာတွေ့ရဲ့ဝေးပါတယ်ဗျာနော်1 2ပါတော့မမှီတယ်ဟာဟေးရင်းလေးလူမြန်မာတိမှာပါနော်2 1ပါအဲမောဂရုဟုတ်ပါတယ်เนาะပြောပါပါလေးပါเนาะကြည့်ရှိကြပါเนาะဟုတ်ဟောအေးပါညီလေးเนาะဘယ်မှာအောက်တန်းပွဲတွေရဆော့ပွားပါပြီเนาะညီလေးတို့အောက်တန်းတွေဆော့ထားပါတယ်ကုန်သားပါကုန်သားပါတယ်လူသားပါတယ်เนาะ1 2ပါဟုတ်ပါရဲ့ဗျာနော်1 2အမှတ်ကြီးပါ1 2ပါမကြီးတူဝါမှာတူဝါကဆယ်ထောက်ဟုတ်ကဲ့တလို့ချက်မှုပါဟုတ်တယ်ဟုတ်ပါနော်ဟုတ်ပါလေပြောပါပါလေးပေါ့ကျွန်တော်ကလက်ကူးပါနော်လက်ကူးရပါမေးအဖေနာဘာလုပ်ကြလဲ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 ဟာကိုကျဘောက်ကတော့ခတ်ပါတယ်เนาะကိုရဲကြီးကတော့ချင်းမခတ်တော့ပါဘူးကျတယ်ရှင်းတယ်ဟာကျတယ်ဘာလဲကြည့်ခါလားအချင်းချင်းကြားပါဦးကြားရပါဦးတူဝမ်းမှာအချင်းချင်းတိုင်းတော့နိုင်ပါတယ်ဘယ်ပါဘယ်ကြည့်ပါလဲဒီနေ့ဒီနေ့မှာလည်းကြည့်ဘူးတူဝမ်းမှာဒီရက်ဒီရက်ဒီရက်တင်ရကောင်းတယ်ဟွာကြီးရရပို့ဦးမယ်1 2ပါ1 2ပါဒီတော့ငါကိုဦးပဲပါလို့နော်ဟုတ်ပါနော်
ဟုတ်ဝမ်းပါနော်ဟုတ်ဝမ်းပါဟိုကလေးလေးချင်းစဲတွေမိပါတယ誰だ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  One point, ma.Point one, ma. Hey. One point, ma.Point one, ma. One point, ma.ဒါရောပါနော်ကြီးလည်းလွားမယ်လေဟုတ်ပါတော့ရာတားကြီးလေးကွာတယ်ချွတ်စွတ်တယ်ဆိုင်လာတာတားတော့ဆိုင်လေးကတော့ပေါ့တော့ပေါ့တော့ဆော့မယ်Long time you are, you know. One point, man. No, really, you have to be who are coming to have, you know.ကျောင်းသွားလေခင်းခံမိကြရဲ့ဟာလိုက်ကြပါဟာမဟုတ်ပါဘူးခင်ဗျာဒီလာဒီလာဒီလာဟုတ်အေးပိုင်းဝမ်းမှာနော်ပိုင်းဝမ်းမှာဟာဘာလို့ဒီကောင်းလာဟာခလေးလေးခြေမခေါ်နေတော့ပါမရလေအပြစ်ရိုက်တော့One point, ma. Go, go, go. Wow, go, go. Go, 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 go, go.
ဟမ်လဘောရဲ့နောက်ထိုင်းရင်ဟုတ်ပါဘူးဆရာလေးကဘယ်ရောညာကိုထူးလို့ရပါရဲ့နော်တဲ့ပွဲလေတဲ့ပွဲလေဟုတ်ပါတယ်ဆောင်းသားပါအတိုင်းပဲနော်အတိုင်းကိုငါဆောင်းတော့မယ်ဟုတ်ပါဘူးတဲ့ဒီအဲ့ဒါစာမင်းကိုပို့ပြီးတူတူပို့ပြန်လာတော့မလာတော့ဘူးမင်းလိုက်ချင်ဘယ်လိုလဲတူတူဘောလားအနိုင်တဲ့ဘဲအောက်ခံတော့ပဲနော်အောက်ခံတော့ရကျွန်တော်မလိုက်တော့မနဲ့မတွေ့သေးပါဘူးဗျာနော်တသားကြီးတို့နော်ဘယ်နဲ့ချလဲလဲနေမှုနာပဲဟမ်ဘယ်နဲ့အောင်လဲချဘွာနဲ့အေးတားရတူရဲ့တဲချနေတော့တာတာမျိုးနိုင်ဝင်ရဲ့ဘယ်လေးရဲ့ကိုကြီးရဲ့တားရတူဒီခဏကရပ်မှုလေးနောက်ထိုင်လာလက်လာဖိုက်ကြမျိုးနိုင်ဝင်ဘယ်ညာဖိုက်လေးဒီလောချတာလောချတာချမယ်ကိုကြီးစိုက်ကြည့်လိုက်ဖြစ်ရင်ဒီဝဲပြေးချမယ်ဒီနေချမယ်ဒီကြရှိတယ်လေမျိုးနိုင်ဝင်ဟိုနာမထိုင်လာပါထားလာဘုံပါထားလာနေပါပါတော့လောလောလောကြည့်နေလားညာပါညာပါလေး1 point ပါเนาะ 1 point ပါညာပါကျေကျေပါ point 1ပါညာပါညာပါ1မပြတော့ပါဘူးเนาะမပြတော့ပါဘူးပြဲ့ပါဘလုံးမသားမေးရေနေလို့မေးတိုင်းမဖောက်ဘူးမာကြီးကနာပြပါဘူးပြဲ့ပါဘာကျက်ရှင်းနေလို့ပါမာကြီးကတအားရှင်းတဲ့တာအမှတ်တက်သွားပါပြီเนาะမတမ်းမဟဲ့2 point ပါเนาะရတာဒါကမသိဘူးဘာပြီးကြားရတယ်ကလည်းအားမရှိဘူးဘုရားတော်ကတကယ်ကဲလာတယ်ဟုတ်ပါဘူးဟဲ့နားတော့ဘာလဲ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 ဝိုင်းဒူးပါနော်ရော့နေလေဟုတ်ပါရှာရှာရာဒီနေ့လာကြပါပါရာဒီပါဟေးမလာကြည့်ကြပါလေပြီးပြီဒူးပိုင်းပါထုတ် point 2ပါ 2 point ပါပါပါလေပါဘယ်လိုလဲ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 ရှင်းပါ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 ရ
်
ดูป้ายมาไปดูว่าเอาไว้เนาะพ่อเอาจ่าอยู่อ่ะเนาะตะไนจ่อจ่าว่าไปเนาะได้หมดได้เลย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 รู้ไม่ได้รู้ไม่ได้จะไม่จะหาเขาทำไม่รู้ไม่ได้เอาไว้เนาะนักเวลาสุดเนาะตอนนี้ก็มากันเนาะนักเวลาปล่อยดูบ้าเนาะกูเลยมาทราบไปดูชามเลยสุดว่าจี้ยาบ้างไหมกูคิดรู้ไม่ได้รู้ไหนคนเดียวเฮ้ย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 ดูป้ายมาเนาะขึ้นมีดาแล้วเจ็ดเจนในคามาบีเอาว่าไปไหวดูว่าเอาไปแล้วเนาะกูดูยี่ห้อได้ยังลุ้นเช่นนี้ไปเนาะมาดีอ๋อเมียเลยว่ะดีว่าบาบีเนาะโอเคโอเคดีว่าบาบีเจ้าเสียจูซอเคลเล่เลยมาเปิดรถซาเบยูทูจูซีมิโอสังอามะสันนมันเนี่ยเคลเล่เลยมาเราหน้าอย่างชิดว่าพี่ไปแล้วเนาะแล้วมาจิชูอัปเดตวันละชิ้นนี้ก็มีอะไรอารมณ์เจ็ดสิบบาทแล้วเราสบายวันละชิ้นเดี๋ยวเราเชิญไปบอกมันนะเนาะ